ကိုညိုနဲ့ကျွန်တော်နဲ့ကကျွန်တော်ဟိုးအရင်ဗီဒီယိုခေတ်ဦးကျွန်တော်ရိုက်ခဲ့တဲ့အချိန်တွေမှာလည်းကျွန်တော်နဲ့ဆက်ရအကူလိုမျိုးလက်တွဲပြီးလုပ်ခဲ့တဲ့ကားတွေအများကြီးရှိရယ်အဲ့တော့ကိုညိုလက်ရာကိုအရန်ကြည့်ကျင်တယ်ကျွန်တော်အနန္တကြည့်ခဲ့ပြီးဦးဒါဒါထပ်ပြီးခန်းစားမယ်ကားအဲ့ဒီအချိန်မှာကိုညိုကလည်းကျွန်တော်ကိုညီလေးနှစ်ဖြန်ဒါရှိရယ်ဒါကိုကျွန်တော်လာမယ်ဆိုပြီးတော့ပြေးလာတာအရန်လည်းကြည့်ကျင်နေပြီကျွန်တော်အနေနဲ့ကတော့ဒီအပြင်မှာအခုဖြစ်သွားတဲ့ဟာကိုအကုန်လုံးအလုံးစုံမဟုတ်ရင်တော့မှကျွန်တော်နားလည်ထားတဲ့ဟာလေးရှိရပါတော့သိထားတယ်။ဒါပေမဲ့လည်းဒီဟာရုပ်ရှင်ဖြစ်တယ်ရုပ်ရှင်ဖြစ်တဲ့အတွက်ကျွန်တော်တို့ကဒါရုပ်ရှင်အနေနဲ့ပဲကြည့်ရှုခံစားရတော့ပိုကောင်းမယ်လို့ထင်ပါတယ်။ကျွန်တော်ရဲ့ခံယူချက်ကတော့ဟိုဘယ်လိုမှမျက်စိမှပြိပတာပဲကျွန်တော်50 50ပဲအရင်ယုံကြည်ပြီးတော့ဒါမှဒါမဟုတ်လို့ငါမဖြစ်နိုင်ဘူးဆိုတော့လည်းကျွန်တော်အဲ့လိုမျိုးလက်မခံတဲ့လူတယောက်မဟုတ်ပါဘူး။ဆိုတော့ဟိုသူ့နေရာနဲ့သူအရာရာတိုင်းကတော့တိဆောက်ပြီးသားဖြစ်နေရဲ့လောကကြီးတွေဆိုတော့ကျွန်တော်လက်ခံပါတယ်ချုပ်ကိစ္စ။ဟုတ်ပလေယာကားလေးကတော့ဟိုပြောပြကောင်းတယ်ကျွန်တော်တွေတကယ်အဲ့ဒါအင်အားများများနဲ့ပြည်သက်သဘောကြောင်အဲရည်ရည်မောစရာကားလေးပေါ့နော်ဆိုတော့အဲ့ကားလေးကတော့လာရောက်ကြည့်ရှာပေးဖို့လည်းဖိတ်ခေါ်လိုပါပြည်သက်တွေဟုတ်ဒီကောင်ကမိမအရင်လိုချင်တယ်ဒါပေမဲ့သူသူကောင်မလေးကသူ့ကိုမရဘူးအဲ့လိုပေါ့နော်အဆင်မပြေဘူးပေါ့နော်မယူသေးဘူးဆိုတော့အဲ့ဒါမှာသူကအဲ့လိုထပ်ပေါက်ရှာတဲ့သဘောနဲ့မှအမှားမှအရင်းအလဲချော်ချော်လေးပြောဖို့ကောင်းတယ်ကားလေးကအဲ့ကားလေးကသူတို့ကရိုက်မယ်ဆိုအိုးသူရိုက်လိုက်ဒါပေမဲ့အဲမိုးရွာတယ်ရိုက်မယ်ဆိုမိုးရွာတယ်ကိုပစန်းတိုင်လိုက်ဘယ်လိုပြက်လဲမသိဘူးရိုက်မယ်ဆိုမိုးရွာအဲ့ဒီကမတိုင်ရင်တကားလည်းအဲ့လိုပဲမိုးရွာတယ်အမတ်ကြီးကင်မီပွဲကတော့နှစ်တိုင်းနှစ်တိုင်းမှာပေါ့နော်ပျော်ကြလဲကောင်းတယ်ရင်ကုန်ကြလဲကောင်းတယ်ဆိုတော့ဒီနေ့အဲ့လိုမျိုးလာအောင်မယ်ကြုံအောင်မယ်ဆိုတော့ဝမ်းသာပါတယ်ပျော်လဲပျော်တယ်အဲကျွန်တော်ကားတွေပါတဲ့အတွက်လေဟိုကျွန်တော်ထက်ကျွန်တော်ပြည်သက်တွေကပို့ပြီးတော့စိတ်လှုပ်ရှားမယ်ထင်တယ်ဘာလို့ဆိုတော့ကျွန်တော်ကတော့ပေါ့နော်ကျွန်တော်နှစ်တိုင်းကျွန်တော်ရဲ့စိတ်ကကျွန်တော်ရခဲ့တဲ့နှစ်ကလည်းအေးပဲဆိုတော့လေဟိုကိုတားမျောလိမိလို့မဖြစ်တာပဲဖြစ်လာတဲ့ခါကျရင်အစုံတစ်ဖက်ကိုရောက်သွားတတ်တယ်ကျွန်တော်အဲ့လိုမဖြစ်ချင်ဘူးဟုတ်ပြည်သက်တွေကတော့ကြိုက်တဲ့ပုံစံတွေကတော့မတူခင်ဗျဥမာဖြိုးကျော်ကြိုက်တဲ့လူလည်းရှိတယ်ဒါပေမဲ့ကျွန်တော်ကတော့ဟိုအကုန်လုံးကိုကြိုက်တယ်သို့တော့လေးပါးကျော်ချိန်တွေကဝေဝါးကိုတော့ကျွန်တော်အဲ့ဒါတော်တော်စူးစမ်းထားတဲ့ဟာလို့ပြောလို့ရပါတယ်ဘာလို့လဲဆိုတော့ဟိုလေဟိုကျွန်တော်တို့တော်တော်ခက်ခဲရိုက်ကြတာအဲ့ကကြီးတော့တာလေခဏလေးနဲ့ပြီးသွားတာဒါပေမဲ့တော်တော်ခက်ခဲရိုက်တာအဲ့ကလေးကတော့အမှတ်တရဟုတ်နောက်ထပ်အဲ့လိုထပ်ရိုက်ဖို့မလိုဘူးကျွန်တော်ရိုက်ထားတဲ့ကားကြီးယုံနေငွေရဖို့မျောလင်းဆောင်စားနေပါတယ်ဆိုတော့အဲ့ကတင်တဲ့ခါကျရင်လည်းလောက်ကြည့်အားပေးကြပါအောင်အားလုံးပဲကျမ်းမွှေးလွှမ်းပါစေ